มิงลามันได้ขึ้นมาขมยานี่พี่รอมุลีวัดานในสลาบิดาย้อนจามุอุจิธานามาณท่านนั้นเสร็จต้องคุณในสุไลลานัสเซียนีมันได้คนนายเชิงทบียนในมุลีวัดานตรีมยากูเตรียมยาบามีขมยาที่คนนี้มันได้ชาวนายกวัยเชิงตายทว่ายาชีเกเรในเซาอปูเชียมานี่พี่รอมานัสเซชาวดีการีเซซีเอคนนั้นสกูดีการีฟานไฮช่างงมยมานัสเซเลดีการีเซซีเอคนนั้นสังอาดีการีฟานไฮเนี่ยมันได้เลี้ยมยมา26 degree Celsius 59 degree Fahrenheit ดูผิดจักบาเลยทีกันเนี่ยมันน่ะ6นายกวยเฉยมูลิวะตาจูรูมาพะยะရှိတဲ့ပုံညာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရောမှာတိတ်အတက်အတက်မှာတိတ်ထူထပ်နေပါတယ်မြန်မာနိုင်ငံဘက်မှာတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိတ်ထူထပ်နေပြီးကျန်ဒေသတွေမှာတိတ်အတက်အတက်မှာတိတ်ထူထပ်နေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အော်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရောမှာမုတ်တုံလေးအားကောင်းနေပါတယ်မြန်မာပင်လယ်ပြင်မှာမြန်မာကင်ရာတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရှမ်းပန်ရံခါမိုးတက်လေပြင်းများကြာရောက်ပြီးလိုင်းကြည့်ပါမယ်မိုးတက်လေပြင်းကြစေရေပြင်းမြေပြင်းလေးဟာတနအိကိုမိုင်40အထိတိုက်ခတ်နေပါတယ်လိုင်းမြန်မာမြန်မာကင်ရာတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှ12ပေခန့်ရှိနေပါတယ်ဒီကနေ့ညနေအထိခန့်မှန်းချက်များအနည်းငယ်ကတော့မကွေးတိုင်းဒေသကြီးနေပြည်တော်နဲ့ကယားပြည်နယ်တို့မှာနေရာကျကျချင်းပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာဆက်စိတ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်ပဲခူးပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကယင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့အပြားမိုးတချုံရပြီးကယင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဒေသအလိုက်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းမန္တလေးတိုင်းဒေသကြီးပဲခူးပြည်နယ်အေရဝတီတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမူးကျင်နေပါတယ်။နေပြည်တော်နဲ့အနီးတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမူးတင်ချုံရွာပါမယ်။အမြင့်ဆုံးမူးချိန်မှာ34ဒီဂရီဆဲဆီယက်93ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။ရန်ကုန်မြို့နဲ့အနီးတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတချိန်နဲ့ချိန်ထစ်ချုံရွာပါမယ်။အမြင့်ဆုံးမူးချိန်မှာ32ဒီဂရီဆဲဆီယက်90ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။မန္တလေးမြို့နယ်ဤတဝအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ38ဒီဂရီဆဲဆီယက်100ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်ကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမောက်တုံလေးအားအသင့်အတက်မှာအားကောင်းပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာကျမ်းမာချမ်းသာကြပါစေခင်ဗျာ။